laptop တွေမှာအမျိုးအစားတစ်ခုရှိတယ်။ तू ကMicrosoft ရဲ့ Surface Pro လိုမျိုးပေါ့နော် tablet Samsung 2-in-1 laptop တွေအဲ့ကောင်တွေကထွက်လာလိုက်ပြန်ပြောက်သွားလိုက်ခဏစိတ်ဝင်စားခံရလိုက်ပြန်မေ့သွားကြလိုက်နေပေါ့နော်အဓိကပြဿနာကသူတို့မှာဒီပုံစံပေါ့နော် tablet နဲ့ laptop နဲ့တွဲထားတဲ့ form factor မှာ performance ကောင်းအောင်လုပ်ပေးဖို့မဖြစ်နိုင်တာ performance ကောင်းတဲ့ chip ထည့်လိုက်လို့ရှိရင်လည်း battery မခံတော့တာပါညာပေါ့နော်အဲ့လိုတွေကြောင့်ပေါ့အဲ့လိုအကန့်အသတ်တွေဂျားတွေကနေကိုပဲအကျန်းစား performance နဲ့ game မှာဆောက်လို့ရမယ့် 2-in-1 laptop မျိုးကို Asus ကဒီ ROG Flow Z30 မှာကောင်းအောင်လုပ်ပြသွားတယ်နည်းနည်းလေး session ပြမယ် Okay TBH ဆက်နေကြိုးဆိုပါတယ်ခုနကငါပြောခဲ့သလိုပဲဒီ laptop ရဲ့ performance ကကျွတ်စင်ယူကောင်းတယ်ကောင်းဆို तू က Core i9 3900H ဆိုတဲ့ကောင်ယူသုံးထားတာလိုပေါ့ပါမဟုတ်ဘူး Turbo frequency မှာ100 watt အထိသွားတယ် sustain workload မှာ65 watt အထိရတယ် Apple ရဲ့ M2 Pro chip ကိုသုံးထားတဲ့ MacBook Pro 14-inch ထက် CPU performance မှာနည်းနည်းလေးတောင်ပိုသာသေးတယ်ဆိုတော့ဒီ 2-in-1 form factor မှာဒီထက် performance ပိုကောင်းတဲ့ laptop ကမရှိတော့ဘူးဒါ power ထိုးထားပြီးတော့ turbo mode သုံးထားတဲ့အချိန်မှာပြောတာ battery နဲ့သုံးမယ်ဆိုလို့ရှိရင်တော့40 watt limit ဖြစ်တဲ့အတွက်benchmark တွေက25ရာခိုင်နှုန်းလောက်ပိုလျော့သွားမယ်ဘာပဲပြောဒီ CPU power ကြီးကကြိုက်တဲ့ productivity test လား AACC ပဲ GPU ကကျွန်တော်တို့ရထားတဲ့ review unit က RTX 4050 ဆိုတဲ့ကောင် TGPI 65 watt တောင်းတယုံ AAA game တော်တော်များများကို 1080p မှာ ultra high အလောက်နဲ့ဆောက်လို့ရတယ်60 fps ဝန်းကျင်လောက်ရမယ်ပေါ့နော် GPU performance ကလည်းသူ့ရဲ့ form factor မှာကြည့်မယ်ဆိုလို့ရှိရင် stable ဖြစ်တဲ့လောက်ဖြစ်တယ် stress test တွေမှာ FPS တွေထိုးကျသွားတာဘာညာမျိုးမရှိဘူး native ဖြစ်တဲ့ QHD resolution မှာဆောက်မယ်ဆိုလို့ရှိရင်တော့30-40 fps ဝန်းကျင်လောက်ပဲရလိမ့်မယ် CPU GPU benchmark နဲ့ gaming benchmark တွေနဲ့ကိုဘာမှမပြောခင်အရင်ပြထားလိုက်မယ်ပြီးတော့ဒီ laptop ကတခြား portable laptop တွေနဲ့မတူတဲ့ Asus ရဲ့နောက်ထပ် trick တစ်ခုရှိသေးတယ်အဲ့ဒါက ROG Ally နဲ့ရောဒီ Flow series တွေနဲ့ရောတွဲသုံးလို့ရတဲ့ XG Mobile ဆိုတဲ့ကောင်သူက external GPU ပေါ့နော်ဒီထဲမှာ RTX 4090 Mobile GPU အထိသုံးလို့ရတယ်version က3မျိုးလောက်ရှိတယ် RTX 3080 ရယ် AMD ရဲ့ 6850M ရယ် 4090 ရယ်ပေါ့နော်ဆိုတော့RTX 4090 150 watt လောက်အထိ upgrade လုပ်ချင်တယ်ဆိုလုပ်လို့ရတယ်အဲ့လို upgrade လုပ်လိုက်မယ်ဆိုလို့ရှိရင် bottleneck မဖြစ်အောင်လဲ CPU ကို Core i9 3900H အထိထည့်ပေးထားလို့ပြောလို့ရတယ်ပေါ့အဲ့နှစ်ခုပေါင်းလိုက်ရင်တော့ဈေးကတော့ share ကိတ်သွားလိမ့်မယ်ဒါပေမဲ့ဒီလို laptop မျိုးကိုဝယ်သုံးတဲ့သူဒီလို laptop မျိုးကိုဝယ်နိုင်တဲ့သူက portable လည်းဖြစ်ချင်တယ် power လည်းလိုချင်တယ်ဆိုလို့ရှိရင်ဈေးများလည်းပေးဝယ်ကြမယ်လို့ထင်တယ်ဆိုတော့ဒီလို form factor တိတိလေးနဲ့ဒီလောက် performance ရအောင်ဘယ်လိုလုပ်ထားလဲသုံးရတာရောဘယ်လိုနေလဲ design color အနေထားလေးကိုတစ်ချက်ဆက်ပြောမယ်သူက keyboard မတက်ထားတဲ့အချိန်မှာသူကလုံးဝ tablet 1.3 cm လောက်ထူတဲ့ tablet အထူကြီးပေါ့နော်သူ့မှာ built-in kickstand တစ်ခုပါမယ်အဲ့ဒီကောင်ကဒီ tablet ကိုထောင်ထားဖို့အတွက်ရောအခုပြထားသလိုမျိုးပုံနေပါတွေဆွဲတဲ့အချိန်မှာသုံးတဲ့ angle မျိုးရအောင်ရောတော်လုပ်ပေးနိုင်တယ်စိတ်ပါလို့ရှိရင် vertical ပါထောင်လိုက်ပါထောင်ပြီးသုံးလို့ရတယ်ဗျာသူရဲ့ kickstand က hinge က plastic ပဲဆိုပေမဲ့ quality တော်ကောင်းတယ်အစောပိုင်းနေရာလေးတွေမှာသူက catch ချောင်းလေးလုပ်ပေးထားပြီးတော့အနောက်ကိုလှန်ချလိုက်တဲ့အချိန်မျိုးမှာကျတော့ကြက်သွားအောင်လုပ်ထားတယ်ဆိုတော့ကိုလိုချင်တဲ့ use case ပုံမှာမူတည်ပြီးတော့ကြိုက်တယ်လို့သုံးလို့ရတယ်ပုံမှန် laptop တွေနဲ့စားလို့ရှိရင် flexible ပိုဖြစ်တယ်ပေါ့နော်ဒါ body တစ်ခုလုံးကလည်း plastic ပဲ metal နဲ့ဆိုရင်လည်းဒီတဲ့အများကြီးပိုလေးသွားလိမ့်မယ်tablet တစ်လုံးနေနဲ့သုံးလို့အဆင်မပြေတော့ဘူးပေါ့နော်အခုတော့မှ 1.18 kg ရှိတယ်ဆိုတော့ 1.18 kg ဆိုတာက gaming laptop တစ်လုံးနေနဲ့မှာတော့ပေါ့ပေါ့လေးပေါ့နော်ဒါပေမဲ့ tablet တစ်လုံးနေနဲ့ဆိုတော့တော်တော်လေးတယ် tablet ထဲမှာလေးပါတယ်ဆိုတော့ 13-inch iPad Pro တောင်မှ 600g ဝန်းကျင်လောက်ရှိတယ်သူ့တစ်ဝက်လောက်ပဲရှိတယ်ပေါ့နော်ဆိုတော့အဲ့ရထဲမှာရုပ်ရှင်ဘာညာကြည့်မယ်ဆိုလို့ရှိရင်တော့ကြာကင်ထားဖို့မလွယ်တော့ဘူးပေါ့နော်ပြုတ်ကြရင်လည်းမျက်ကွက်တစ်ချမ်းစုပ်သွားမှနေထားမှရှိတယ်ဒီ Flow Z13 ရဲ့ကျောဘတ်ဒီဇိုင်းကို Asus Zephyrus series laptop တွေရဲ့ aesthetics ပုံစံမျိုးထွက်အောင်လို့သူတို့လုပ်ပေးထားတယ်ဒီလိုမျိုး transparent panel ပါတာတွေရော air intake ကို design ဖော်ထားတာတွေရောအဲ့ဒါတွေက Asus ရဲ့ဈေးကြီးတဲ့ laptop တွေမှာမြင်နေကြပုံစံတိုင်းပေါ့နော် kickstand ရဲ့အောက်မှာအထဲမှာပါတဲ့ component တွေကိုအခုလို design လေးနဲ့ပြပေးထားတာလေးကတော်တော်လေးမိုက်တယ် micro SD gas slot လေးကိုလည်းအခုလိုမျိုးတည်တည်သက်သက်လေးထည့်ပေးထားတယ်သူကလေးစုပ်ယူတဲ့ intake ကိုအနောက်ဘက်ကနေပြီးတော့သူအဓိကယူတယ်ပြန်ထုတ်တဲ့ exhaust ကကြတော့အခုပြထားတဲ့အပေါ်ဘက်ချမ်းနေရာကနေထုတ်တာတတိထားမိသလောက်က fan တွေကလေအားတော်တော်လေးကိုပြင်းတယ်ပုံမှန် ultra book တွေမှာပါတဲ့ fan ထက်တိတိသက်သက်ကိုလေပိုထွက်တယ်အဲ့ဒါကြောင့်လဲဒီ Core i9 3900H ရဲကောင်ယူကောင်းကောင်း handle လုပ်ပေးထားနိုင်တာပေါ့နော်တကယ်လို့
ကိုက keyboard ကိုမဖြုတ်ဖဲနဲ့အနောက်ဘက်ကိုလှန်ပြီးတော့သုံးမယ်ဆိုလို့ရှိရင် intake တွေပိတ်နေတယ်ဆိုတဲ့ notification တက်လာတယ် performance ကိုအလိုလို short ပေးတယ်ပြီးတော့အသွင်းကြိုးနဲ့ keyboard မတက်ထားဘဲနဲ့ tablet mode မှာသုံးမယ်ဆိုလို့ရှိရင်လည်း performance ကအလိုလိုလျော့သွားတယ်လက်ထဲမှာကင်ထားရင်တော့ပူမနေအောင်ပေါ့နော်အဲ့လိုမျိုး software နဲ့ hardware တွေကိုပေါင်းပြီးတော့ကောင်းကောင်းလေး integration လုပ်ပေးထားနိုင်တာကြောင့်ဒီ specs ပုံစံနဲ့ tablet လုပ်ပေးထားနိုင်တယ်လို့ပြောလို့ရတယ်ပြောရရင် laptop brand တွေထဲမှာ Asus ရဲ့ design team ကိုတော်တော်လေးသဘောကျတယ်တခြားသူတွေတော်တော်များများ innovation ကိုဒီလောက်ထိဖြစ်မြောက်အောင်မလုပ်နိုင်ကြဘူးလို့မြင်နေပေါ့နော်သူက Windows Hello နဲ့ webcam နဲ့အတွက်ကို5 megapixel IR camera ပါမယ်ပြီးတော့အနောက်ဘက်ကြောဘက်ချမ်းမှာလည်း30 megapixel camera လုံးထပ်ပါသေးတယ် webcam ရဲ့ quality က 1080p ဆိုတော့ကျွန်တော်တို့ပုံမှန်မြင်နေကြ laptop တော်တော်များများရဲ့ 720p webcam ထက်ပိုကောင်းတယ်နောက်ဘက်ချမ်းက30 megapixel ကတော့ခုမြင်တဲ့အတိုင်းပဲဘယ်သူကမှလည်းတော့ဒါကိုကင်ပြီးတော့ပုံနေရှောက်ရိုက်နေလိမ့်မယ်လို့တော့မထင်ဘူး document တွေဘာညာရိုက်ဖို့အတွက်လောက်ပဲထည့်ထားတာဖြစ်ပါလိမ့်မယ်တခြားဘာသုံးလဲတော့တကယ်မသိဘူးပေါ်စီအနေနဲ့ကပုံမှန် laptop ပေါ့နော်အထူးသဖြင့် gaming laptop တွေလောက်ကတော့သူကမစုံဘူးညာဘက်ချမ်းမှာ USB A port ရဲ့ 3.5mm jack ရဲ့ power button ရဲ့ volume rocker ရဲ့ power button ကနှိပ်ရတာတော့ခက်တယ်အဲဒါဘယ်ဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင် Thunderbolt 4 port ရဲ့ Asus ရဲ့ဒီ HC mobile တက်လို့ရမယ့်ဒီ connector ပေါ့နော်အဲ့ကောင်ပါတယ်အဲ့ဒီ connector ကသူကတချမ်းက type C ဆိုတော့အဲ့ဒီ port ရဲ့တချမ်းကို type C အနေနဲ့သုံးလို့ရတယ်အောက်ဘက်ချမ်းမှာတော့ keyboard နဲ့ချိတ်ဖို့အတွက် Poco connector ပါမယ်ဆိုတော့ Ethernet တွေ HDMI တွေမပါဘူးပေါ့နော်ဒါပေမဲ့ချွင်းချက်အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ HC mobile နဲ့တက်သုံးမယ်ဆိုရင်သူမှာ Ethernet ပို့ပါမယ် HDMI ပါမယ် display ပို့ပါမယ်ပြီးတော့ USB A နောက်ထပ်၄ခုထည့်ရမယ်ပေါ့နော်ဒီကောင်နဲ့သုံးလိုက်မယ်ဆိုလို့ရှိရင်ဒီ laptop က desktop workstation ကြီးကိုဖြစ်သွားမှာဆိုတော့ laptop အနေနဲ့သုံးမလား tablet အနေနဲ့သုံးမလား desktop အနေနဲ့သုံးမလားသုံးညင်တော့မသုံးမရတယ်ဒီ HC mobile မပါဘဲနဲ့ HDMI တွေပဲထွက်ချင်တယ်ဆိုလို့ရှိရင်တော့ dongle နဲ့မှရမယ်ပေါ့နော်နောက်ထပ်ကောင်းတယ်လို့ပြောလို့ရသလိုမကောင်းလို့လည်းပြောလို့ရတာသူက AC port တက်မပါဘူးသူ့မှာပါတဲ့ 130W adapter နဲ့ type C port ကနေအားသွင်းရမယ်ဆိုတော့အားသွင်းထားတဲ့အချိန်မှာသူ type C port ကတစ်ခုပဲလွတ်တော့မယ်ပေါ့နော်ကောင်းတာတစ်ခုက power bank အနေနဲ့လည်းအားသွင်းလို့ရမယ် battery life ကတော့အရင်ကြီးကောင်းတယ်လို့လည်းမဟုတ်ဘူးလို့ဆိုးတယ်လည်းတော့လည်းမဟုတ်ဘူးနည်းလေးပြောရခက်တယ်သူ 56Wh battery ထည့်ထားတဲ့အတွက် brightness ကိုတော်ဝက်လောက်ထားမယ်ဆိုလို့ရှိရင် web browsing က6နာရီဝန်းကျင်လောက်ရမယ်ရုပ်ရှင်မှညာကြည့်မယ်ဆိုရင်9နာရီဝန်းကျင်ရတယ် game ဆော့မယ်ဆိုရင်ကတော့10နာရီဝန်းကျင်ပဲပေါ့နော်ဆိုတော့ tablet အနေနဲ့သုံးမယ်ဆိုလို့ရှိရင်ကျတော့ battery life ကနည်းတယ် gaming laptop တစ်လုံးအနေနဲ့ဆိုရင်တော့ပုံမှန်ပဲကိုကဘာသုံးမှလဲပုံမှာမူတည်ပြီးတော့ကိုနဲ့ကိုက်မကိုက်ကိုစဉ်းစားရမယ်ပေါ့ဒီ display ကဒီ laptop မှာအနှစ် 73.4 လက်မရှိတဲ့ ROG Nebula display ဆိုတဲ့ကောင်သုံးထားတယ်2560x1600 pixel ဆိုတော့ WQHD IPS panel အဲ့ဒါဟိုမှာ 165Hz panel quality ကတော်တော်လေးကောင်းတယ် response time တွေလည်းမြန်တယ် brightness ကလည်း450 nits ဝန်းကျင်လောက်ထိရတယ်ဆိုတော့ laptop တစ်လုံးအနေနဲ့မှာကောင်းတယ် contrast ratio ကလည်း 1160x1 မိုက်တယ် predictive works တွေဘာညာအတွက်ကိုဒီလောက်အထိသူတို့ color space တွေကို cover လုပ်ပေးနိုင်တယ် delta e value ကလည်း 1.6 ပဲရှိတယ်ဆိုတော့ out of the box မှာပဲ color တော်လေးမှန်တယ်ပေါ့နော်သူက glossy panel ဆိုတော့နေအောင်အောက်မှာကြည့်မယ်ဆိုလို့ရှိရင်လည်းအလင်းပြန်တယ်ကျန်တာအပြည့်ပြောစရာမရှိဘူးပုံမှန် matte display ထက် color punch ကြီးပိုဖြစ်တယ်ပေါ့နော်အဲဒီ speaker ကကျတော့အတန်ရမ်းမကျဘူး average ပဲ bass ကတော်တော်လေးနည်းတယ် mid တွေက balance ဖြစ်တယ် high နည်းနည်းများတယ်နည်းနည်းစူးတယ်ပေါ့နော်ဒီ speaker အသံ quality ကဒီ form factor နဲ့မှာဆိုရင်တော့မဆိုးပါဘူးနောက်ထပ် Asus ကိုချီးကျူးရမှာသူ့မှာပါတဲ့ magnetic keyboard ကိုလုပ်ထားတဲ့ပုံစံများသောအားဖြင့်ဒီလိုမျိုး keyboard cover တွေကစာရေးလို့မကောင်းဘူးbacklit တွေဘာညာလည်းမပါဘူးပေါ့နော်ဒီကောင်ကတော့အဲ့လိုမဟုတ်ဘူး backlit ပါတယ် RGB လည်းရတယ်ဒါ key travel တွေရော spacing တွေရော feedback တွေရောအကုန်လုံးကပုံမှန် laptop တွေမှာစာရိုက်နေရသလောက်နှီးပါးကိုအဆင်ပြေတယ် key layout ကလည်း ROG laptop တွေမှာပါတဲ့အတိုင်းပဲပေါ့နော်ပြီးတော့အခုပြထားသလိုမျိုးသူကလုံးဝ flat ဖြစ်နေအောင်ရောနည်းနည်းလေးစောင်းစောင်းလေးနဲ့စာရေးလို့ပိုကောင်းအောင်ရောချိန်လို့ရတယ်ရှေ့တုန်းကပြောခဲ့သလိုပဲ RGB ပါတယ်ဆိုမှသူကပါကီ RGB တော့မဟုတ်ဘူးပေါ့နော်ပြီးတော့ဒီ keyboard နဲ့ tablet နဲ့ချိတ်တဲ့နေရာမှာ magnet တွေကရေလက်ကျန်းတယ်သူကချိန်လိုက်ရုံပဲလိုက်တက်နေကြမလို့အနားကတ်တာနဲ့ဘက်ကနေပဲအဲ့လိုတန်းကတ်ပြီးသားပဲပေါ့နော် trackpad ကတော့နည်းနည်းလေးသေးတယ် glass surface လို့ထင်ရတယ် smooth and accurate ဖြစ်တယ်တစ်ခါတလေမှာတော့ဒီ trackpad အလုံးမလုံးတာမျိုးဖြစ်တယ် cover ကိုဖြုတ်ပြီးတော့ပြန်တက်လိုက်နေဆိုရင်တော့ပြန်ရရသွားတယ်ဒီ keyboard cover မှာတခုမကြိုက်တာသူ့ရဲ့အောက်ဘက်က material ပေါ့နော်သူ့ရဲ့အသား soft touch ဂရီဘာသားလိုပုံစံမျိုးအသားမျိုးရေးဆိုရင်လည်းခြောက်ဖို့ခက်တယ်ဖုန်းတွေပါလည်းကတ်တယ်ဒီကောင်ကအဲ့ဒါလို့ရှိရင်တော့ဒါတက်ထားလိုက်လို့ရှိရင်ပုံမှန်73လက်မ laptop တစ်လုံးကိုသုံးနေရတဲ့ခန်းစားချက်အတိုင်းပဲအိမ်ပြန်ရောက်လို့ keyboard cover ကိုဖြုတ် monitor နဲ့ချိတ် external keyboard mouse နဲ့တက်လိုက်လို့ရှိရင်သူ့ရဲ့ performance ကြီးက workstation တစ်လုံးအနေနဲ့ကိုသုံးလို့ရတယ်ဆိုတော့အဆုံးသတ်ပြောရရင်ဒီ 2-in-1
laptop ကလောလောဆယ် 2-in-1 laptop တွေထဲမှာ powerful အဖြစ်ဆုံးနဲ့တကယ်လဲသုံးလို့အဆင်ပြေဆုံးပဲ Surface laptop တွေလိုမျိုးပုံစံမျိုးကိုလိုချင်တယ် powerful ကလည်းဖြစ်ဖို့လိုတယ်ဆိုလို့ရှိရင်တော့ဒီကောင်ကလဲပြီးတော့တခြားရွေးချယ်စရာမရှိဘူး external GPU ပါထပ်ပြီးတော့တက်သုံးလို့ရတာကလည်း upgrade option တစ်ခုကိုပို့တိုးသွားစေတယ်စဉ်းစားကြည့်ရင်နောက်ထပ်ပိုကောင်းလာအောင်မဲ့ generation အသစ် GPU တွေပါဆက်ပြီးတော့ဝယ်သုံးလို့ရမယ်ပြောရရင်ဒီကောင်က first generation မှာတော့RTX 3080 second generation မှာ RTX 4090 နောက်ထပ် RTX 5 Gen ပါညာထွက်လာနိုင်တယ်သူကတော့ဒီ HC mobile ကိုဆက်ပြီးတော့ support လုပ်အောင်မဲ့အနေထားမှာရှိတယ်ပြီးတော့ color လည်းမှန်ပြီးတော့ pen support ကိုလည်းလိုတယ်ဆိုလို့ရှိရင်ပြောရမယ်ဆိုdrawing tablet အနေနဲ့သုံးညင်တယ်ပေါ့နော် professional digital artist တွေ 3D render လုပ်မဲ့သူတွေအဲ့ဒါတွေတော့လည်း good တယ်အကြောင်းနေအလုပ်တွေမှာ note slide မှတ်မယ်ဆိုလို့ရှိရင်လည်းမိုက်တယ်165Hz refresh rate တို့နောက် WQHD resolution တို့အဲ့ဒါတွေကလည်းပြောရရင်ဒီ display မှာလုံးဝ sweet spot ပဲတခုရှိတာက laptop အနေနဲ့ဆိုရင်မိုက်ပေမဲ့ tablet အနေနဲ့ကြတော့ဒီကောင်ကလည်းလေးတယ်ထူတယ် battery သိပ်မခံဘူးဆိုတော့ခင်ဗျား tablet ပုံစံကိုသုံးတာနည်းနည်းပိုနည်းပြီးတော့ laptop ပုံစံကိုပိုသုံးပြတယ်ဆိုလို့ရှိရင်တော့ဒီကောင်ပိုတန်လိမ့်မယ် portable ဖြစ်တာကိုကြိုက်တဲ့သူတွေတော့ကလည်းမိုက်တယ်ဈေးကတော့ဒေါ်လာ2000ဝန်းကျင်ဆိုတော့360ဝန်းကျင်လောက်ရှိမယ်ဆိုတော့ခင်ဗျားတို့ရောဒီ 2-in-1 laptop ကိုဘယ်လိုမြင်လဲအလုပ်အတွက် gaming အတွက်နှစ်ခုစလုံးသုံးလို့အဆင်ပြေတဲ့ portable ဖြစ်တဲ့gaming device တစ်ခုလို့မြင်လားဒါမှမဟုတ်ဒီအစားကို laptop တစ်လုံး tablet တစ်လုံးတက်ဝယ်သုံးပြမယ်လို့ထင်လားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလာလို့ရပါတယ် okay နောက်နေ့မှတွေ့ကြပါ